ရန်စာကိုတင်ချပေးသွားမှာဖြစ်ပါတယ်။အဲ့တော့ကြည့်ကြည့်အောင်မာရာဂီယုံစ်အဲ့တော့ဒီမှာပေါကဘတ်စ်ကိုအရင်ကြည့်ပါမယ်။ရှင်းချေဆိုတာခန္ဓာကိုယ်ပြောတာပါ။မုံဆိုတာခန္ဓာကိုယ်ပေါ့နော်။ခုနကရှင်းချေနဲ့အဓိပ္ပာယ်တူပါတယ်။မော်ဒီဆိုတာခေါင်း얼굴မျက်နှာနှုန်းမျက်လုံးခိုးနှာခေါင်းဤပါးစပ်ဂွီးနာမုတ်လေပင်ကာစင်ရင်ဘတ်ဘဲပိုက်အိုကေပခေါပါလလမဆုံးလက်ဟိုဒီကာဒင်းကျော်နောက်ကျော်ပေါ့နော်အုံတုံကြီးတင်ဒါဒီခြေရဘာခြေချောင်းပြောချင်တာဘာဆိုဒီခြေဘဝဒီခြေခြေရအောက်ပိုင်းလေးပြောတာဖြစ်ပါတယ်အဲဒီဒါဒီဆိုတာကခြေရတစ်ချောင်းလုံးပြောတာပေါ့နော်ဟုတ်ပြီအဲဆိုလို့ရှိရင်ဒီမှာဥပမာကြည့်အောင်အော်ဒီကဖူစေရောတဲ့ဘယ်နေရာနာကျင်နေရလဲဆိုတော့မော်ဒီကဘာရောခေါင်းကိုက်နေရခေါင်းကနာကျင်တယ်လို့မပြောဘူးခေါင်းကျတော့ခေါင်းကိုက်နေပါတယ်ခေါင်းကိုက်နေတယ်ခေါင်းမူးနေတယ်ဟုတ်ပြီအဲ့ဒီ E ကဘာရောမှာဒီခန္ဓာကိုယ်အစိတ်ပိုင်းနေထည့်ပြီးတော့ပြောရမှာဖြစ်ပါတယ်နံပါတ်2ကိုကြည့်အောင်အဲ့နံပါတ်1မှာကကြတော့ဒီဘက်ဘေးမှာပြီးထားတယ်ဂျင်းဆန်ဂျင်းဆန်ဆိုတာယောဂလက္ခဏာကိုပြောတာပါခမ်ဂီယေခေါ်လီတာအေမီဒီယောဒီနာတာအဖျားရှိသည်ခီချင်မဟာတာချောင်းဆိုသည်ခုံမူရီနာတာနှာရည်ယိုသည်ဘေသာရီနာတာဘေသာရီနာတာဆိုတာကကြတော့ဘိုက်ဟစ်တာပေါ့နော်ဘိုက်နာတာဆိုဝါကအန်တွေတာဆိုတာကကြတော့အစာမကြီးဖြစ်တယ်ထိုးဟာတာဆိုတော့အော့အန်နေဆောစာဟာဒါစရာကြတော့ဝမ်းသွားတယ်ဟုတ်ပြီအဲ့တော့ဘူဂီမာကြီးအောင်ဂမ်ကြီးရဲ့ခေါ်ရတာအေးမိတယ်အတွက်ကိုရှော့စနီကဘလို့ရောက်လာလဲဘောနော်ဘာကိစ္စနဲ့ရောက်လာလဲဘယ်နေရာနေမကောင်းလို့လဲဆိုတဲ့ဘယ်ပေါ့နော်ဂမ်ကြီးရဲ့ခေါ်ရဆိုရောအေးမိလို့ပါအဲ့တော့ဒီနေရာမှာအစားထိုးပြီးပြောရမှာကဆိုဝါကန်တယ်ရောဘေသာရီနာတာကစ်ချင်မဟာဒါခွန်မူရီနာတာယောရီနာတာဆောစာရဟာဒါဆိုတဲ့စကားလုံးတွေကိုအစားထိုးပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်နံပါတ်3စတီယာ3မှာဆိုရင်ဂမ်ကီယေခေါ်လီတာဘေသာရီနာတာအဲ့လိုမျိုးပြောတဲ့အခါမှာ past tense အနေထားနဲ့လည်းပြောရပါတော့ဂမ်ကီယေခေါ်ရဆိုရောဘေသာရီနာဆိုဆိုပြီးတော့လည်းပြောပါတယ်အဲ့ဒီမှာအတန်တက်ကိုကြည့်အောင်စနဲ့စစတာစတာအဲ့တော့အတန်လေးနဲ့ပို့လေးသွားတာပေါ့နော်အကစကလုံးကကြတော့ဝေယူဒီနဲ့စီသက်တာဒီအဲ့လေ့ကျင့်ကြည့်အောင်နဲ့စတာဥစန်စာဥတာပိစတာ안나씨는어느나라사람이에요러시아사람이에요설사를자주해요그럼하루세번식사후에이약을드세요아이스크림이게뭐넘버3지야넘버3마디마도아감기에걸렸다머리가아프다열이나다에미로소변나마뒤에요가라카나리ပြောထားပါတယ်그래서시상온돌아가보노어떻게우셔아시산노모다시간을내핀나이마레어떻게우셔서요블루욕라라레바기사실로레감기에걸렸어요에미니로바어떻게아프세요블루나진니아레베니아가나니아레머리가아프고여리나요레가운가이비요펴시로바레호피그럼디니아마사토와마가감기에걸렸다모기아프다기침이하다소비요사토야마핏바레မိုဂီယာဖူတာဆိုတာကတော့လေချောင်းနာတာကိုပြောတာပါခွန်မူလီနာတာနှာရည်ယိုတယ်ဖေကာဖူတာဘိုင်းနာထိုးဟာတာအော်အန်ဟုတ်ပြီချင်းတဲ့စလုံးတွေကတော့ခုနကပြပြပြီးသွားပါပြီနံပါတ်4ကိုကြည့်အောင်လေးမှာလည်းပဲဘာဘယ်မော်ဂိုတုတေယောဒါတော့သမင်းစားလို့ရမလားပေါ့နဲဘာဘယ်မော်ဂိုတုတေယောစားလို့ရပါတယ်အဲ့တော့နေမကောင်းတဲ့ခါမျိုးမှာထမင်းမစားရတဲ့ခါမျိုးရှိရောနော်အဲ့တော့မေးတာပေါ့နော်ထမင်းစားလို့ရလားမရဘူးလားစံပြုတ်ပဲတောက်အောင်မလားဆိုပြီးမေးတဲ့သဘောဖြစ်ပါတယ်အဲ့တော့ coffee တွေမှာ short တွေရော coffee တောက်လို့ရလားပေါ့ teji cookie တွေ mocha တွေရောဝတ်သားစားလို့ရမလား baking နာကတွေအပြင်သွားလို့ရလားအပြင်ထွက်လို့ရလား shower head တွေရောရေချိုးလို့ရလား ondo head တွေရောအားကစားလို့ရလား ice cream mocha တွေရောရေခဲမုန်ကိုစားလို့ရလားဆိုပြီးတော့အစားထိုးပြီးတော့မေးရမှာဖြစ်ပါတယ်နံပါတ်5ကိုကြည့်အောင်နံပါတ်5ရဲ့ဒီဘက်ဘေးမှာတော့ဆူနဲ့ဂူဂီဆိုပြီးပြထားပါတယ်ဆူကကျတော့အရေးပေါ့နော်ဂူဂီကအသားဘာဘယ်မော်ဂိုတုတေရောအာနီရောဘာဘယ်မော်ဂိုမြန်တေရောထမင်းစားလို့ရလားဆိုတော့မရဘူးတဲ့မစားပါနဲ့
copy ရမှာရှိတာ ဆွေးရမှာရှိတာ အဲ့တော့ဒါလေးစာထိုးပြီးတော့လုပ်လို့ရလားမရလားဆိုတာကိုမေးတဲ့အခါမှာသုံးပါမယ်နံပါတ်6ကိုကြည့်အောင်6မှာတော့ verb mock တာထမင်းစားရပေါ့နော်ထမင်းစားလို့ရမလား andeo verb mock ကြည့်မှာစေရခုနက umyo andeo နဲ့ပြောထားတယ်ဒီမှာတော့ ji မှာစေရဆိုတဲ့ grammar pattern နဲ့ပြန်ဖြေထားတာကိုလေ့ကျင့်ရမှာပါအဲ့တော့စုယုံကိုထည့်သွင်းတယ်ဆိုရင် andeo စုယုံကို haji မှာစေရဆိုပြီးတော့အစားထိုးပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်နံပါတ်9ကိုကြည့်ရအောင်တတ်တထမူဆိုတာကကျတော့ရေနွေးပေါ့နော်ရေပူလေးတွေအဲ့လိုနွေးထွေးတဲ့ရေဖြစ်တဲ့ကြောင့်ရေနွေးဆိုတဲ့ပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကြည့်ကြည့်ရအောင် on door head to the အာကစားလုပ်လို့ရလားဆိုတော့ on door ဟာကြည့်မှာကို push ရှိစေရအာကစားမလုပ်ပဲနဲ့တဲ့ push ရှိစေရဆိုတော့အာရပါရအနာယူလိုက်ပါတဲ့ဟုတ်ပြီအောက်မှာကျတော့တတထမှုရမရှိတာချူကမုတ်တာဆိုဆံပြုတ်စားတာပြောတာဖြစ်ပါတယ်ချမ်းမွန်းတော့ယောတာပြင်မောက်ဖွင့်နေဂျီဘဲဆိုရှိတာအိမ်မှာအနာယူတယ်ပေါ့နော်အစားထိုးပြီးလေ့ကျင့်ရမှာပါနံပါတ်10ကိုဆက်ကြည့်အောင်ဤရာကိုအတွက်ခဲမော်ကိုရတဲ့ရောဒီဆေးကိုဘယ်လိုတောက်ရမလဲအဲ့တော့ဒီနေ့မှာဘယ်နှချိန်တောက်ရမှာလဲထမင်းစားပြီးတောက်ရမှာလားမစားခင်တောက်ရမှာလားကိုမေးတာဖြစ်ပါတယ်အဲ့တော့ hardware 7ဒီနေ့မှာ3ချိန်6စားဟုတ်ရဲ့10ရောထမင်းစားပြီးရင်တောက်ပါအစားထိုးပြီးလေ့ကျင့်ရမှာပါနံပါတ်ဒီကနေ6ကို9ကိုကြည့်အောင်9မှာဆိုလို့ရှိရင်ကနာကစေးဆိုင်တို့မစေးခန်းကိုလာတာပေါ့နော်ခံကြီးရဲ့ခေါ်လျက်ဆိုရောအေးမိနေလို့ပါ Chrome Hardware 7 Yago 10ရောအဲ့ဒါဆိုရင်ဒီဆေးကိုတနေ့3ချိန်တောက်ပါဘက်ကင်နာကတို့တွေရောအပြင်ထွက်လို့ရလားအာနီရောဘက်ကင်နာကမျိုးအန်တေရောအပြင်ထွက်လို့မရပါဘူးဘက်ကင်နာကကြည့်မှာကိုဂျီပဲဆိုဖုရှိစေရောအပြင်မထွက်ပဲနဲ့အိမ်မှာပဲအားရပါရအနာယူပါအဲ့ဒီအောက်မှာပြထားတဲ့ဟာတွေကိုအစားထိုးပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာသင်ကြားပေးထားတာကတော့ရှစ်ဘူကွာပေါ့နော်ဒီ level 1ရဲ့နောက်ဆုံ